ငွေကြေးဆိုင်ရာစောင့်ကြည့်အရေးယူမှုအဖွဲ့ The Financial Action Task Force ကမြန်မာနိုင်ငံကိုအမည်ပြည့်စည်းရင်းကနေပယ်ဖျက်ပေးခဲ့ပါတယ်။ငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုဆိုင်ရာတပ်ဖြတ်ရေးလုပ်ငန်းတွေမှာပူးပေါင်းပါဝင်မှုတွေကြောင့်အခုလိုအမည်ပြည့်စည်းရင်းကနေပယ်ဖျက်ပေးလိုက်တာဖြစ်ပါတယ်။FATF အဖွဲ့ကဇွန်လ28ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမြို့မှာပြုလုပ်တဲ့မျက်နှာစုံညီအစည်းအဝေးမှာမြန်မာနိုင်ငံနဲ့အတူပါပူအာနျူဂီနီတို့ကိုအမည်ပြည့်စည်းရင်းကနေဖယ်ရှားပေးလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံဟာငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုဆိုင်ရာတိုက်ဖျက်ရေးလုပ်ငန်းတွေမှာပူးပေါင်းပါဝင်မှုမရှိတာကြောင့်အမည်ပြည့်စည်းရင်းမှာ2001ခုနှစ်ကတည်းကထည့်သွင်းခဲ့ပါတယ်။မြန်မာနိုင်ငံဟာ American, EU, Japan အပါအဝင်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေကလည်းကင်းလွတ်လာမှုအပါအဝင်ရင်းနှီးမြှုပ်နှံပတ်ဝန်းကျင်ဟာလည်းတိုးတက်မှုတွေဖြစ်ထွန်းလာတယ်လို့ FATF ကသုံးသပ်ခဲ့ပါတယ်။ပြည်ရင်းပြည်ပရင်းနှီးမြှုပ်နှံမှုများပြားလာတာနဲ့အမျှငွေကြေးခွာခြားမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုဆိုင်ရာတိုက်ဖျက်ရေးလုပ်ငန်းတွေကို FATF အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကြောင့် FATF က2016ခုနှစ်ဖေဖော်ဝါရီလကပူးပေါင်းဆောင်ရွက်မှုတိုးတက်မှုရှိခဲ့တဲ့နိုင်ငံတွေစီးရင်မှာထည့်သွင်းခဲ့တာဖြစ်ပါတယ်။အခုဇွန်လနောက်ဆုံးပတ်မှာတော့အမည်ပြည့်စီးရင်ကနေမြန်မာနိုင်ငံကိုအပြည့်ဖြတ်ပေးခဲ့တာဖြစ်ပါတယ်။